ကျောင်းတော့တော့မှာကတော့တနခါတော့ကိုယ်သာလိမ့်ချေတော့ပနဲ့ကိုစီကတာတော့ရှင်ဘွက်တဲမှာချေကျုံတာပေါ့မိရဲ့မင်းတို့ကမြို့မှာကတော့တိုင်နေကတွေတပုံကြီးပဲချစ်လက်ကထမင်းများတော့လာပါမှုတွေပဲရှိမလဲစိတ်တလောက်နေမီပျော်ခဲ့ရင်ဘဝတက်စာတောင်းရှူမှာပေါ့မိရဲ့ ပညာကြီးလိုက်ဆမ်းမကွယ်လက်ဝင်စိန်ညာရှင်တဲ့အေးပူပင်တော့ကဝေးစင်မဲ့ကြည်လက်ချင်းလေးစုံညီပြမဲ့ပညာကြီးလိုက်ဆမ်းမကွယ်လက်ဝင်စိန်ညာရှင်တဲ့အေးပူပင်တော့ကဝေးစင်မဲ့ကြည်လက်ချင်းလေးစုံညီပြမဲ့လက်ရင်ကြောင့်နဲ့မင်းကိုတင်ကောရွှေမြို့သူလေးပဲကြောက်ရဘူးနော်လက်ရင်ကြောင့်နဲ့မင်းကိုတင်ကောရွှေမြို့သူလေးပဲငြိယာဘူးနော် Oh, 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 oh.